ဘွားရဲ့ပျော်ရွှင်စရာကောင်းတဲ့နေ့ရက်တာကို ARD ဘဏ်ရဲ့ MPU Credit Card နဲ့တူဖြတ်ထားလိုက်ပါ ARD ဘဏ်ရဲ့ MPU Credit Card နဲ့ဆိုလိုချင်တာကိုတူတင်နေထားနိုင်တယ်ဟုတ်ကဲ့ဆရာနာမည်လေးကိုပြောပြပေးပါဦးဆရာကျွန်တော်ကမုံလွယ်တုံးပဲကြောက်အောင်ဦးအောင်ရွှင်တာဖြစ်ပါတယ်ဟုတ်ကဲ့ဆရာရောကျွန်တော်ကတော့မုံလွယ်ရင်အောင်ပြင်ကျောင်းဦးအောင်ကျော်စုဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာတို့တာဝန်ကြားတဲ့ဒီကြေးရွာတွေရာတွေမောင်တော်မြို့နယ်တွေကပေါ့နော်ဘယ်ပိုင်းမှာရှိနေလဲပေါ့ဒီကြေးရွာရဲ့အခြေအနေလေးတွေကိုဆရာအလုံးပြပြပြဆရာအရင်ပြပြပေးပါကျွန်တော်တို့တာဝန်ကြားနေတဲ့ကြေးရွာတွေကတော့ဒီမောင်တော်မြို့နယ်မြောက်ပိုင်းဒီအထက်ကခရင်ချောင်းနေမြေနေမုံလွယ်တုံးပဲကြောင်းပြီးဒီဆရာကြတော့တဲ့ကျွန်တော်တို့တုံးပဲကြောင်းနဲ့တော့တမိုင်လောက်အပေါ်မှာရရအောင်ပြောရှိပါဆရာရဲ့ဒီတောင်ထမ်းဆောင်တဲ့ကြေးရွာရဲ့တည်နေရာပေါ့နော်တည်ရှိပုံအနေအထားနဲ့ဆရာရဲ့တောင်ထမ်းဆောင်တဲ့ကြေးရွာတည်ရှိပုံအနေအထားလေးဆက်ပြပြပါဆရာကျွန်တော်တောင်ထမ်းဆောင်တဲ့ဟိုမုံလွယ်တုံးပဲကြောင်းရတယ်အထက်ကခရင်ချောင်းနဲ့တမိုင်လောက်အပေါ်မှာရှိပါတယ်အင်းရှိရတော့တထောင်ကျော်ရှိပါတယ်ရဘုံလေးရောပြဖြစ်ပါတယ်ဆရာကြတော့ကျွန်တော်ကတော့ဒီကျင်ချောင်းနဲ့နေပြီးတော့3မိုင်လောက်ဝေးတယ်ကျွန်တော်ရအောင်မြေပါတိုင်းရင်သားလာတရစင်ပြရွာမှာဖြစ်ပါတယ်ခင်ဗျာဆရာကြတိုင်းသားရွာမှာတောင်ဝင်ထမ်းဆောင်ရတာပေါ့ဆရာကတော့ဒီဘင်္ဂါလီရွာမှာတောင်ဝင်ထမ်းဆောင်ရတာဆိုတော့လေအဲ့တော့ဟိုရခိုင်တိုင်းသားတယောက်အနေနဲ့ဘင်္ဂါလီကြီးရွာမှာတောင်ဝင်ထမ်းဆောင်ရတဲ့နေရာမှာပေါ့နော်ဆရာမှာအခက်အခဲတွေလည်းရှိမှာပေါ့ပြီးတော့သူတို့နဲ့ဆက်ဆံရေးပေါ့အားနဲ့ပတ်သက်ပြီးတော့ဆရာပြပြပြပါအဲ့မှာကျွန်တော်ဒီဘောင်ကလေးကျုံမှာကြားတဲ့အတွက်သူတို့ကိုဘယ်လိုဆိုမလဲကိုရေမပြုတ်နေအောင်တော့ဒီကိုအသက်နေဆုံးသူတို့အချင်းတွေကိုကြည့်ပြီးတော့လက်လျောညီထွေမှုရှိအောင်ကျွန်တော်ကအေးပုံစံမျိုးနေလို့နေသူတို့အရေးချီကိုလေးချင်းရင်ပြီးရင်တခါလေကြားတော့လေဒီသူတို့အချင်းတွေပြီးရင်တောက်ကြနေဆိုတော့သူတို့မှာဟိုပလီတတ်တယ်လို့ရှိတယ်အေးမြို့မှာသူတို့ဟာအဆိုးအကွန်းဆိုတော့အေးအချင်းမှာမဆွေးနေတာအဲ့ဒါကြောင့်ကျွန်တော်တို့ကအေးအချင်းနေ့တွေမှာကြာကျွန်တော်တို့ဒီတခါလေကြားတော့လေရအချင်းတွေကြည့်လို့ရကြောင်းကိုမလာအော်တဲ့အချိန်မှာကျွန်တော်ကဒီသူ့ကိုဒီကြောက်မရှိတဲ့ဟိုပညာရေးဝန်ထမ်းကိုပညာရေးလောက်တော့ရဖုန်းနဲ့ဆက်ပြီးတော့ငါဒီနေ့တော့မအောင်ဘူးလို့ရဒီနေ့ကျတော့ငါခန္ဓာနေမကောင်းဘူးလို့အေးပုံစံမျိုးနေရတဲ့အချိန်မျိုးတွေလည်းရှိပါတယ်။ဒီအချိန်ကိုတုံ့တက်ပြီးတော့ကျွန်တော်ကဒီတောတော့ဆိုတော့ဆောင်းချောင်းပြီးတော့အေးပုံစံမျိုးနေရတဲ့အချိန်မျိုးလည်းရှိပါတယ်။ဟို25ရက်နေ့ဖြစ်စဉ်ဒီမဖြစ်ခင်ပေါ့24 23ဒီရက်ဒီမှာကျတော့ဆရာဒီမှာကျောင်းသွားတက်တာမျိုးတွေပါရောရှိမှာပေါ့အဲ့ဒီအချိန်တွေမှာရောဘယ်လိုတွေ့ကြုံခဲ့ရလဲအဲ့ဒီရွာတွေမှာအဲ့အချိန်တွေမှာကျွန်တော်ကဒီသူတို့မဖြစ်ခါ3-4ရက်အလိုမှာသူတို့အရင်ကဟိုနေတော့ဟိုကျွန်တော်တို့ဒီကျောင်းသားကဲကိုခလေးတွေဟိုကလောက်ပေါ်တယ်ကျောင်းသားကဲကိုကျွန်တော်ကတိတ်တွင်းတယ်ညမေတို့ဒီကျောင်းသားကဲတွေပါတွေလောက်မလားတရားမှမလောက်ညဒီနေ့ကျတော့တခါကျွန်တော်ကမတိတ်တွင်းပြီးတော့သူတို့ကလာပြီးတော့ကျွန်တော်ကိုနှူးဆော်ညစာရေးတဲ့ကျောင်းသားကဲတွေပါတွေလောက်ပြပါဆိုပြီးတော့အဲ့ကျောင်းသားကဲတွေတရားမကြံဟာလောက်ကြတော့ကျွန်တော်ကစဉ်းစားတယ်ဒါဖြစ်စဉ်တစ်ခုတော့ဖြစ်မတင်အရင်ကဆိုသူမလုံးမဲ့သူရှိဒီနေ့မှကျွန်တော်ကတိတ်တွင်းတယ်သူတို့ကိုကျောင်းသားကဲလွှင့်ရင်ကျောင်းသားနဲ့ဟိုကကျောင်းသားမှာကျောင်းသားကဲရှိရမယ်ဆိုဟုတ်ကျွန်တော်တိတ်တွင်းလို့တော့သူတို့ကလက်မခံတယ်အဲ့ဒီနေ့ကျတော့ကျွန်တော်တိတ်တွင်းစရာမလိုသူတို့ကိုတင်ကလာပြီးတော့ကျွန်တော်ကိုပူစားရစာကြီးတဲ့ကျောင်းသားကဲတွေပါတယ်လောက်ပြပါအောင်ပါဘယ်နေ့မှလာပူစားလဲဒီ25ရက်နေ့မတိုင်မီဟုတ်25ရက်နေ့မတိုင်မီအခုတမန်တယ်ကျွန်တော်လာမထိုးလို့မပြည့်တဲ့ဟာတွေနေရှိသေးတယ်အေးပုံစံမျိုးကျောင်းသားကရှိထားတော့ဘလို့အထောက်ထားသူတို့ကကျောင်းသားကဆိုတော့ဒီသူတို့ဟိုတော့ဒီတော့လေဟိုကျောင်းသားကဆိုတော့ဒီနေဟိုဌာနဆိုင်ရာလာနာကင်အဖွဲ့အစည်းတွေဆိုတော့ဒါကျောင်းသားပြီအေးပုံစံမျိုးသူတို့အယူဆမှာတော့အေးပုံစံမျိုးနဲ့လွဲမိထောင်လို့ပေါ့တခုခုနေလူကြီးတွေကဒါဟိုနေရာဒီနေရာခိုင်းလို့ရှိရင်လေဟိုကျောင်းသားကပါတော့လို့ရှိရင်သူကဟိုလွှဲရှက်မှုတခုတတ်တယ်ခံအထောက်ထားတစ်ခုပုံစံမျိုးအသုံးပြုမတည်လို့ကျွန်တော်တို့ယူဆမိအဲ့တော့ဒီ25ရက်နေ့ဖြစ်စဉ်မဖြစ်ခင်ဒီရက်ပိုင်းလေးမှာပဲဒီဘင်္ဂါလီရွာဒီဘင်္ဂါလီကျောင်းသားလေးတွေကဆရာကိုကျောင်းသားကလုပ်ဖို့လာပြီးပူဇော်ကြတယ်ပေါ့အရင်ဆရာလုပ်ဖို့တိုက်တွန်းတော့သူတို့မလုပ်ဟုတ်တယ်ဒီဖြစ်စဉ်ဖြစ်နေမှာလာလုပ်ကြတယ်ပေါ့နော်အဲ့တော့25ရက်နေ့ဖြစ်စဉ်ဖြစ်တော့ဆရာဘယ်နေရာကိုရောက်နေလဲပြီးတော့အဲ့ဒီဖြစ်စဉ်ပေါ်မှာလည်းဆရာဘယ်လိုတွေ့ကြုံခံစားခဲ့ရလဲဖြစ်စဉ်မတင်မီနဲ့24ရက်နေ့ပေါ့24ရက်နေ့ကျွန်တော်ကြောင်းကိုသွားတင်တယ်မှာကြောင်းကိုသွားတော့ခလေးတွေကနည်းနည်းတိုက်ကိုကြောင်းမရောက်အဲ့မှာငေါခနိုင်တက်ရှိတယ်ခနိုင်တက်ငေါတက်လျှောက်တယ်အဲ့လေးနဲ့ကြောင်းတက်လို့ရှိတယ်တိုက်ကြောင်းတယ်ကြောင်းကိုခလေးတွေတိုက်မရောက်တော့ကျွန်တော်ကပြုတ်ပြတယ်ပြီးတော့အဲ့နေကဈေးလေးဈေးနေဖြစ်တယ်အဲ့သူတို့ပြောတယ်တဲ့ခလေးတွေအကုန်လုံးဈေးသွားလို့ရှိမှာတဲ့
အဲ့မှာရောက်ခန့်ဆရာတွေနဲ့ပြတာပါအဲ့ရောက်ခန့်ဆရာတွေကပြောတယ်အဲ့နေ့ကတည်းကဆရာကြီးတဲ့ဒီနေ့ကဒီသူတို့ဇင်းနေဖေလို့တဲ့ဈေးတော်မှလို့ဈေးတော်ဖို့လည်းပြောပြတော့တယ်သူတို့ဈေးတော်တာဖြစ်မြဲတဲ့ဖြစ်စဉ်မတိုင်မင်ကလည်းတလန်းလာနဲ့ဟိုကကြာတပရိနေဆိုသူတို့မြတ်တော်ပြန်တော့အဲ့ပုံစံမျိုးဒီဈေးကိုတော်ကြတာရှိရတယ် ကျင်းချောင်းစေး ကျင်းချောင်းစေးသွားကြတာပေါ့ ဒါနဲ့ကျွန်တော်ကဒီသူတို့ဖြစ်စဉ်ကသူတို့နေ့ကမဆိုင်ပြီးတော့သူတို့အရှင်တွေပြောင်းလဲတယ်လို့ကျွန်တော်ကတိုက်ဟိုကမရမိဘူးမပြောလို့စနေတလန်းလာနဲ့ကြာတပရိနေဆိုသူတို့မြတ်တော်ပြန်အဲ့ပုံစံမျိုးဈေးတော်ကြတာရှိတယ် ပြက်တယ်ကြောင်ပြက်တယ်အဲ့ဒီအဲ့ဒီဘင်္ဂလီမှာအဲ့အထာသူ ကျွန်တော်အဲ့ကနေဒီဈေးကနေပြီးတော့အိမ်မန်တဲ့စောစရာတွေနည်းနည်းဝေပြီးတော့ဈေးကိုပြန်လာအော်အင်ကိုပြန်လာပြီးတော့ဘာမှမသိကြတော့အရဲ့ရုံတော့ကျွန်တော်မသိလေပြီးဒီညတနိုင်လောက်မှာဖုန်းတွေကပါဟိုမှာမိတိတ်တယ်ဟိုစခန်းကိုတိတ်တယ်ဟိုစခန်းကိုတည်းဝန်စီတယ်အဲ့ပုံစံမျိုးပဲ တညလုံးဝင်တာ တညလုံး ကျွန်တော်25ရက်နေ့ည အော်25ရက်တညလုံးမအေးရတော့ဘူးကျွန်တော် 12နာရီလောက်ကလေးက 12နာရီလောက်ကတည်းကကျွန်တော်တို့မအေးရတော့ဘူး ငါဒီရောမပေါ်ចောင်းသားတွေဘယ်နှစ်ယောက်လောက်ရှိတယ်ပြီးတော့အတန်းဆက်တင်ပေးရတဲ့တန်းပေါ့နော်အဲ့ဟာလေးပြောပါဦး ကျွန်တော်ကြုံမှဒီ KG ကနေခနိုင်တဲ့ထိကိုကျောင်းတော့1500နဲ့6ရောက်ရှိပါတယ်ဒီနေ့ကျွန်တော်2010နဲ့73 74 6နဲ့ရှိပါတယ် ဆက်ပြောပါအောင်ဒီဒေတာမှာဆရာတာဝန်ထမ်းဆောင်ရတဲ့အခြေအနေပေါ့ဆရာတော့တိုင်းသားကြီးပါလေမတာဝန်ထမ်းဆောင်တော့ဒီဘင်္ဂလီရောမှာတာဝန်ထမ်းဆောင်ရတဲ့ဆိုင်တော့လည်းပို့ပြီးတော့တက်တာရှိမယ်လို့ထင်ရဆရာ ဟုတ်တယ် ဟုတ်ဆရာတွေ့ကြတဲ့အခြေအနေပေါ့ တိုင်းရင်းသားရမှာတာဝန်ထမ်းဆောင်တော့တကယ်ကိုဘယ်လိုပြောမလဲတက်တောင့်တက်တာတွေရှိရတယ်ကျွန်တော်တို့ကရအောင်မြေပေါ်မှာတာဝန်ကြတဲ့ရအောင်မြေမှာကြောင်တက်ရတယ်ဆိုတော့ဒီကြောင်နဲ့အိမ်တွေကလည်းနင်းနေတယ်အိမ်ကနေပြီးတော့ကလေးတွေကိုထိန်လို့ရတဲ့အရှင်ကြီးဒါအကြီးကိုပင်မဲ့ခင်တယ်ပင်မဲ့ခင်တယ်လောက်ကိုကလေးတွေကအကျုံမြဲကိုရှိတယ်ဟို pressure တွေပါတော့မရှိဘူးသူတို့မှာကျောင်းတော်တွေကလည်းလိမ်မာတယ်ရေးချတယ်တင်တ냐ကိုကျွန်တော်တို့ကလည်းစိတ်ရောကိုပါတခါနဲ့ဖိုးတိုင်းရင်းသားတွေငါပြီးတော့ပြီးပါစေငါတက်တော့တက်ပါစေဆိုတဲ့ပုံစံမျိုးနဲ့ကိုတင်ပေးတာကျွန်တော်တို့ကအဲ့မှာပြဿနာတော့ဘာမှမရှိဘူးကျွန်တော်တို့စီမှာတော့ကဘာလဲဆိုတော့ကျွန်တော်တို့ဘင်တိုင်းရင်းသားရမှာတာဝန်ထမ်းဆောင်တဲ့လူတွေကတော်လေးလာရေးတခုနေနဲ့ခက်ခဲတယ်ကွာဒီဖြစ်စဉ်ဖြစ်ခင်ကတည်းကအရင်ကလည်းကျွန်တော်က2010ကတည်းကဒီမောင်းတော့မှာတာဝန်ထမ်းဆောင်နေဆိုတော့တော်လေးလာရေးတွေမှာအဲ့မှာပေါ်လို့ရှိရင်အဲ့မှာအဲ့အကုန်လုံးကဘင်္ဂလီရွာတွေရှိပဲအဲ့မှာဈေးတိုးလို့ရှိရင်လည်းကျွန်တော်တို့မှာကိုယ့်ရွာမှာဈေးမရှိပြင်ကြဈေးကျင်းချောင်းဈေးကိုအကူရတယ်ဈေးတိုးမယ်ဆိုရင်အဲ့ရွာကိုဖျက်ပြီးတော့အဲ့ဒီဆရာကြီးတို့အောင်စစ်ပြင်အုပ်စုဒုံမိုက်ကြီးရွာကိုဖျက်ပြီးတော့သွားတယ်ကလောက်ရွာကြီးဆိုရင်လွယ်တဲ့ကလောက်ရွာကြီးမဟုတ်တကားအခြေတာအဲ့ဒီသွားတဲ့ခါမှာနည်းနည်းနောက်ကျော်မအေးဘူးအဲ့လိုမျိုးကျောင်းမှာတော့ပြဿနာဘာမှမရှိဘူးဒါပေမဲ့ကျွန်တော်တို့စားရေးတောက်ရေးဖန်တီးရတဲ့အခါမှာတော့တော်တော်ကြီးကိုပြဿနာရှိတယ်အဲ့လိုမျိုးသွားလာတဲ့မှာငါ့ကိုပဲချိန်မြဒီကောင်တွေဘာလို့မလဲမသိဘူးမမြင်နိုင်တဲ့အင်ဂျင်ကြီးစိုးနေတယ်လို့ပဲခန်းစားနေရတယ်အမြဲတမ်းဒီ2012မှာပေါ့စပြီးတော့ဒီတိုင်းလူဖွဲ့စည်းနှစ်ခုကြားမှာပြဿနာတွေစဖြစ်လာကြတယ်ပြီးတော့အကျန်းဖက်သမားတွေကပို့ပြီးတော့ဒီဒေသမှာသူတို့တွေရဲ့စီယုံရေးကပို့ပြီးတော့ကျက်ပြန့်လာတဲ့အနေအထားမျိုးတွေ့ရတယ်ဆိုတော့လေဒီမှာဆရာတို့ပညာရေးဝန်ထမ်းတွေအနေနဲ့ပေါ့ဒီဒေသမှာတာဝန်ထမ်းဆောင်တဲ့အခါမှာလုံခြုံရေးပေါ့ပညာရေးဝန်ထမ်းတွေရဲ့လုံခြုံရေးအတွက်ကိုဘယ်လိုတွေကတာဝန်ယူပေးထားလဲပြီးတော့လုံခြုံမှုအနေအထားဘယ်လောက်ထိအောင်စိတ်ချရတဲ့အနေအထားမျိုးတွေပြန်ရှိရလို့ဆရာထင်လဲအဲ့ဘက်မှာတိုင်းရင်းသားရွာတွေမှာဆိုတော့လုံခြုံရေးကိုစိတ်ပူစရာတော့မလိုဘူးကိုရဒီဘင်္ဂလီရွာကလူတွေဘင်္ဂလီရွာမှာကြားတဲ့ဆရာတွေဆိုတော့တိုင်းအဲ့ဒီမှာလုံခြုံရေးကိုတအားအောက်ကိုရတယ်သူတို့မင်္ဂလိပ်ဆိုရင်ဆရာမအမျိုးသမီးမင်္ဂလိပ်စီပို့ပြီးတော့အောက်ကိုရတယ်သူတို့ပြီးလို့ရှိရင်သူတို့ဘင်္ဂလီရွာမှာလည်းမနေနိုင်တိုင်းရင်းသားရွာမှာပင်ကိုနေပြီးတော့သူတို့ကဘင်္ဂလီရွာကိုပေါ်တရတာကြောင်းကိုအဲ့တော့ပေါ်တက်မယ်ဆိုရင်သူတို့ကဘယ်လိုလုပ်လဲဆိုရင်အဲ့မှာကျွန်တော်တို့ကကိုယ်နေမြေလိုက်ရှိတယ်မောင်းတော့မှာနေမြေ1နေမြေ2နေမြေ3နေမြေ4နေမြေ5အဲ့လိုမျိုးဟုတ်ကဲ့အဲ့မှာနေမြေ3ကကြောင်းဆရာမကဥမာဘင်္ဂလီရွာတွေမှာတာဝန်ကြားတယ်ဒါပေမဲ့သူကတိုင်းရင်းသားရွာမှာနေတယ်နေတဲ့အခါမှာဘင်္ဂလီရွာကိုကြောင်းပေါ်တက်ဖို့တွင်နေမတက်ရင်လည်းအပေါ်ကပြည်မျိုးနဲ့တင်ညာရေးမှုပြည်ရေးမှုကဆူမဆောင်းမှာအလုတ်ထုံးမလေးပါလိညာလေးရှင်းချောင်းမှာအဲ့တော့မတက်လို့လည်းမရကိုတောင်ဝင်ကိုလိုရမှာလေဆရာဆိုတာစာပြားမှာပဲသူတို့ပြားမယ်ဆိုတော့သူတို့ကပြောတယ်လုံချုံကြီးကိုတောင်အဲ့တော့သက်ဆိုင်ရာနေမြေကကျွန်တော်တို့ဥမာနေမြေ3စီနေမြေ3ကအဲ့လုံချုံကြီးကိုကိုကြီးခေါ်ရတယ်လိုက်ပြပါအောင်ကိုကြီးဒီမှာတို့ကြောင်းကြီးကတော့ပြရတာပေါ့လိုက်ပြအဘကြီးဒီလိုကျွန်တော်တို့ကြောင်းတော့တက်မယ်အဲ့တော့သူတို့ကလည်းအဲ့လိုမျိုးသူတို့ကထဲပေးလို့ရှိရင်လည်း3ယောက်ပေါ့တကယ်သူတို့လုံးမယ်ဆိုရင်အဲ့3ယောက်ကတောက်စားတဲ့ကလော်တွေကအဲ့လိုပြောလို့ရတယ်ဘင်္ဂလီတွေကအဲ့တုန်းကတော့ဒီလိုမျိုးသူတို့က2010နှစ်ကလေးကငုတ်ရှုပ်တော့တာအဲ့လိုမျိုးကြောင်းတဲလျင်အဲ့လိုမျိုးတဲနေရတာအဲ့လုံချုံကြီးကလိုက်ပေးတဲ့သူတို့ကလည်းမညိုမငြင်ဘူးအကုန်လုံချုံကြီးလိုရင်လာခေါ်ငါတို့စီကဟုတ်ကဲ့ငါတို့မှဆက်သေးပြီးသားအကုန်လုံးဒါဆိုရင်သူတို့ကတော့ပြောတယ်အဘကြီးကျွန်တော်တို့ကြောင်းတော့တဲ့မယ်ဘင်္ဂလီကြောင်းကိုဒါဆိုရင်သူတို့ကအဲ
လိုက်တော့အဲ့လိုမျိုးနှစ်ယောက်သုံးယောက်အဲ့လိုလိုက်တဲ့သူကတနေ့ကန်ပြီးတော့စောင့်နေရတယ်သူကြောက်မှာဆရာမတွေကစားတယ်လို့ရှိရင်ပြင်လာနောက်နေ့ကြောင်းတင်မယ်ဆိုရင်အဲ့လိုပြင်ပေါ်အဲ့လိုမျိုးကိုတည့်ရတာရှင်းပြီပုံခိုင်းတဲ့နေ့က2016မှာဖြစ်တော့သူကမျိုးနေပညာရေးမှုလို့ပညာရေးမှုကသူက method ရှင်းလိုက်တယ်သူက system ရှင်းလိုက်တယ်လေအဲ့မှာဆရာမတွေအကုန်လုံးကိုပြောင်းပြလိုက်ပြီးတော့ဆရာတွေအကုန်လုံးကိုထည့်ရှင်းလိုက်တာသူကဒါပေမဲ့ဆရာတွေအကုန်လုံးတဲလို့ရှိရင်လည်းအဲ့တိုင်းပဲလုံချုံလိုက်ပေးရတော့လုံချုံကြီးကိုခေါ်ပြီးတော့ကိုတော်ရတော့ကိုအဲ့လိုမျိုးခက်ခဲကြုံတာကျွန်တော်တို့တိုင်ရင်တော့ရတာတော့အဲ့လိုအခက်အခဲမကြုံဘူးကျွန်တော်တို့စားရေးတောက်ရေးတော်ရေးလာရေးတရားနဲ့တရားဆက်သွယ်တဲ့အခါမှာမှသူတို့လုံချုံကြီးခေါ်ပြီးတော့တော်ရတဲ့အစီအစဉ်ရှိပါတယ်ခင်ဗျဟုတ်ပါဆရာဒီဆရာတင်ကျောင်းတောင်းထမ်းဆောင်ရတဲ့ကျောင်းမှာပေါ့ဒီဘင်္ဂါလီကလေးတွေကိုဆရာစာသင်ပေးရတော့ကလေးတွေနဲ့ဆရာနဲ့ပေါ့တပည့်နဲ့ဆရာနဲ့ဆက်ဆံရေးအခြေအနေရောဘယ်လိုရှိလဲဆရာကျွန်တော်ဒီ2096ခုနှစ်ကတည်းကပေါ့ဒီကျွန်တော်စာရတဲ့ အလောက်စာဝန်ကတည်းကနေဘောင်တွေရောမကြတဲ့အတွက်ဒီသူတို့စကားကိုတော့ကျွန်တော်ထမောစောရေတော့အဆောင်တော့ကျွန်တော်နော်လေးပါဟုတ်နော်လေးဝင်တယ်ကျွန်တော်ကဒီတိုက်ကို2010နဲ့ဖြစ်စဉ်ကတည်းကပေါ့သူတို့ကိုရေစာတော့တင်ရှိမှာဒါပေမဲ့တခါလေကြတော့လေဒီဖြစ်စဉ်ကိုတွေ့ကြလိုက်ရင်သူတို့ကိုတိုက်ဟောမဖြစ်ရှင်လည်းကျောင်းဆရာတရားအနေနဲ့ခလေးတွေကိုစာမပြလို့လည်းမဖြစ်ဘူးဆိုတာကြောင်းကြောင့်ဒီတိုက်တဲ့ခလေးကိုဒီ KG တဒန်းနဲ့တိုက်ကြတော့ကျွန်တော်ကြားလည်းမပြအောင်ရေသူတို့မှဒီရောခတ်ဆရာတွေရှိတယ်ရောခတ်ဆရာတွေငေါ့ပေါ်အတွက်ရောခတ်ဆရာတွေငေါ့နေပေါ်အတွက်သူတို့ရရကအဖွဲ့စုရေလူကြီးဟိုကြောက်ကုန်တင်ကိုမြည်ပြီးတော့သူတို့ဆရာမလုံလောက်လို့ဆရာမလုံလောက်လို့ပြည့်တယ်ခလေးတွေကိုကျွန်တော်ဒီရခိုင်ပြည်နယ်အတော့ဖက်ကလာတဲ့ဆရာမတွေကဘောင်လီစကားမှမတက်လို့ရှိရင်ခလေးတွေကိုပြဖို့အတွက်အခက်အခဲရှိတယ်ဒါကြောင့်ဒီသူတို့ဒီလူကြီးတွေနဲ့ကြောက်ကုန်မတင်လို့ခေါ်ပြီးတော့ဒီခလေးတွေကိုပြဖို့အတွက်ရောက်ခတ်ဆရာတွေငေါ့ပြီးခင်းတယ်မြင့်ဒီကျွန်တော်ဒီကြောက်မှဆိုရင်ဟိုအထူးချေလောက်တော့ရှိတယ်ပညာလောက်တော့သူ့ကိုကြတော့ဒီအတန်းငယ်လေးတွေကိုတောင်းပြီးထားတယ်သူတို့ကြတော့စကားအများကြီးပြောရမယ်မြတ်သူတို့ပြောတဲ့စကားကိုသူကနားလေဒါမှလည်းသူတို့နဲ့ဆောင်ပြမှာဆိုပြီးတော့ဟိုကျွန်တော်အောက်မှာလာတဲ့တော့ဆရာမတွေရေဆရာတွေကြတော့ဒီလေးတန်းရေ3တန်းရေ4တန်းရေ5တန်း6တန်းရေအဲ့မှာဆိုတော့သူတို့နဲ့နည်းနည်းဟိုပြုလို့ဆိုလို့အဆောင်ပြတဲ့အတွက်ရေသူတို့ကြတော့အတန်းကြီးတွေကိုပြီးတောင်းပေးတယ်ရေနောက်ဒီအတက်ငယ်တွေကြတော့ဒီပုံစံမျိုးပေါ့ရောခတ်ဆရာတွေနဲ့မြင့်ဒီပညာရေးလောက်တော့သူတို့ကိုတောင်းပြီးတော့သူတို့ကိုပြခင်ဆရာကြတော့စီမံခန့်မှုလုပ်ပြရတာပေါ့ဒီရွာမှာလည်းသူတို့ဘင်္ဂါလီကျောင်းဆရာတွေလည်းရှိကြတယ်ရှိပါရောခတ်ဆရာတွေရှိပါခန့်ဆရာတွေရှိတယ်အစိုးရတရားဝင်ခန့်လာကြတော့မရှိဘူးပေါ့ဆရာတော့မရှိမှာပေါ့ဟုတ်လားအစိုးရဟိုတာဝန်ဟိုတော့အစိုးရဟိုထက်ကတော့ဒီပညာလောက်တော့ရေကျွန်တော်ရေပြီးဟိုနောက်ဒီဆရာနှစ်ယောက်ရှိတယ်ရောက်လာတဲ့ဆရာနှစ်ယောက်အဲ့တော့ရှိဟုတ်အဲကျွန်တော်ဒီ25ရက်နေ့အကျဉ်းဖတ်မှုဖြစ်စဉ်ကိုတော်လိုက်အောင်ဆရာအကျဉ်းဖတ်မှုဖြစ်စဉ်မှာဆရာတို့စပြီးတော့သိရတဲ့အကြောင်းလေးကနေပြီးတော့လေဖြစ်စဉ်တောက်လျှောက်ပေါ့ဆရာတို့သိထားတာတွေကိုပြပြလို့အောင်ဆရာအဲ့ဒီနေ့ကကျွန်တော်တို့အဲ့ဒီတော့ဒီဆရာကြီးရောကျွန်တော်တို့အဆောင်ကျွန်တော်တို့အိမ်မှာလူဆရာ၄ယောက်အိတ်တာအဲ့ဒီခါမှာည7:00နာရီလောက်7:00နာရီကျော်7:00နာရီလောက်မှာဖုန်းဝင်လာတယ်ဒီမောင်တော်ကကျွန်တော်တို့နဲ့ခင်တဲ့လောက်ဖို့ကံမဲ့ဆရာတွေစီကအဲ့မှာ11ကျော်ထဲမှာမင်းတွေတိုက်နေပြီကညင်ထဲမှာဘုံတွေပေါက်နေပြီအဲ့လိုမျိုးတတိဝရိယနဲ့နေဖို့ပြောတယ်ပထမတော့ကတော့နောက်တစ်လိုပဲထင်တယ်ခဏနေတော့15မိနစ်လောက်ကြာရင်နောက်တစ်လုံးဝင်လာတယ်ဖုန်းအဲ့တိုင်းပဲ15မိနစ်လောက်ကြာတော့နောက်ဖုန်းတစ်လုံးဝင်လာတယ်ဒီမှာဆရာမတွေကအကုန်လုံးဖုန်းနံပါတ်တွေကိုတယောက်နဲ့တယောက်ကိုဖြန့်ဝေပြီးတော့ရှိနေတယ်ကျွန်တော်တို့မောင်းတော့မှာကအဲ့လိုမျိုးဟုတ်ပါအဲ့တော့သူတို့ဝင်လာတော့ကျွန်တော်တို့နှစ်ကြိမ်သုံးကြိမ်ကြာတော့နဘဲတွေကိုအကုန်ထောင်တော့ပြီဆရာကြီးကလည်းမိုက်တော့ဘူးကျွန်တော်လည်းမိုက်တော့ဘူးပြီးလို့ကျန်တဲ့ဆရာတွေကအစားလုံးဝအဲ့လိုမရတော့ဘူးငါတို့ဘာလို့လုံးရမလဲဒါဆိုရင်ငါတို့ဒါမျိုးလုပ်ရတော့မယ်ငါတို့ကိုလည်းဒီမှာအဲ့လောက်မျိုးပေါ်ပြီးလို့ရှိရင်တောင်ပိုင်းမှာဖြစ်နေပြီမြောက်ပိုင်းမှာတည်င်းကိုတော့ကျွန်တော်တို့မကြသေးဘူးမောင်းတော့မှာတောင်ပိုင်းနဲ့မြောက်ပိုင်းဆိုတော့နှစ်ပိုင်းခွဲရတယ်ကွာအဲ့တောင်ပိုင်းမှာဖြစ်နေပြီဆိုတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ဆရာကြီးကိုနှိုးပြီးတော့ကျွန်တော်တို့မှာရှိတဲ့အရေးကြီးတဲ့စာရေးဆိုင်တွေနည်းနည်းပါထည့်ပြီးတော့ကျွန်တော်တို့လည်းပြောလို့မရဘူးကျွန်တော်တို့တိုင်းရင်တော့ရဆိုမဲ့အင်ရှီတရားကျော်ပဲရှိတယ်သူတို့ဘလို့ပဲလုပ်ကျွန်တော်တို့ကိုနိုင်တယ်ဘလို့ပဲလုပ်ဝမ်းမျိုးလို့ရတယ်သူတို့အဲ့တော့ရှိတဲ့ရိတ်ခါလေးရှိတဲ့ရိတ်ခါမဟုတ်ဘူးအဲ့စာရေးဆိုင်နဲ့အရေးကြီးတဲ့စာရေးဆိုင်တွေရင်ပြီးလို့ရှိရင်အဝက်တစုံစုံထည့်ပြီးတော့ကြောပွဲကိုထောက်ပြီးတော့တနိုင်စားပြည့်နိုင်စား damage တွေဖုန်းတွေကိုအစင်သင့်ထည့်ပြီးတော့ဒီကိုစောင့်နေတယ်ကျွန်တော်တို့အစင်ကြောက်လို့ရှိရင်ကျွန်တော်မှလုံချုံရဘေးကင်းရကိုပြည့်မယ်ဆိုပြီးတော့အစင်သင့်ဒါမဲ့အဲ့လိုပဲလုံးဝမအိတ်လိုက်ရဘဲနဲ့ကျွန်တော်တို့မိုးလင်းတော့တယ်ကျွန်တော်တို့ရောက်ဘာမှမဖြစ်ခဲ့ဘူးရောင်နေပါဘူး25ရက်နေ့ည25ရက်နေ့ညကုန်ပြီ25ရက်ကုန်ပြီဆိုတော့နောက်တနေ့ခူးလာပြီစင်နေ့လေကတည်းကဟိုနေရာမှာဘာဖြစ်တယ်ဒီနေရာမှာဖြစ်တယ်နေတံတောင်ကိုဝိုင်းထားပြီးနေတံတောင်ဖုန်းကြီးကျောင်းကိုဒီလိုမျိုးလုပ်တယ်
ပြီးလို့ရှိရင်ဘယ်ကန်စကန်ကိုတိုက်လိုက်လို့ဘယ်ရဲသားကဘယ်လိုမျိုးဖြစ်သွားတယ်အဲ့လိုမျိုးဖြစ်စဉ်တွေအကုန်လုံးကြားရတာတွေကအကုသိုလ်ကြီးပဲအကုန်လုံးအဲ့တနေ့26ရောက်ပြီကျွန်တော်တို့နေ့လေလေထမင်းရှင်းမဲ့သူလည်းထမင်းရှင်းစိတ်လည်းမရောက်တော့ဘူးကျွန်တော်တို့စားရှင်လည်းစိတ်လည်းမရောက်တော့ဘူးငါတို့ဘယ်ပေါက်ကဝင်လာပြီးတော့ဘယ်လိုပြရမလဲငါတို့ဘယ်လိုရုံးရမလဲဆိုတာကိုကျွန်တော်တို့ဆရာ9ယောက်ကျွန်တော်တို့မှစုရဲမှာရန်အောင်မြဆွေးမှာ9ယောက်ရှိတယ်ဒီဆရာကြီးတောင်းဝင်ကျွန်တော်ပါဝင်တခြားဆရာ9ယောက်တိုင်ပင်ထားရကျွန်တော်တို့တစုလုံးနဲ့ဘယ်မှမချွေးတော့ဘူးကျွန်တော်တို့လည်းအရှင်တွေတခုထုပြီဆိုတာပြီးလို့ရှိရင်ကျွန်တော်တို့မှပေးထားတာကရန်အောင်ပြင်ကိုတာဝန်ယူဖို့အဲ့မှာကာကွယ်ရေးပေးထားတာကရဲကအဲ့တုန်းက9ယောက်ပဲရှိတယ်ကိုရအဲ့ဒီ9ယောက်နဲ့ဘာမှလုပ်လို့ရမှာမဟုတ်ကင်စကန်လေဆိုရင်ကင်စကန်30ကျော်ကိုမိတ်ချိုးလို့ဖြစ်မင်းချိုးဖြစ်စီလို့တိုက်ခိုက်လို့ပြေးလိုက်ရတဲ့ဟာလိုလက်ရှိတွေကြောက်တော့ကျွန်တော်တို့ကတော်တော်ကြီးကိုနေလုံးထိုင်လို့မရတော့ဘူးဝန်ထမ်းဆိုတော့ပြစ်ထမှာမဟုတ်ပါဘူးလေကိုရဲ့သက်ဆိုင်ရာတွေကလည်းအဲ့လိုမျိုးမျိုးနေမုံကိုဖုံးဆက်တယ်ကျွန်တော်တို့မျိုးနေပညာရေးမျိုးနေပညာရေးကမကြနေရဲ့ရောက်လာလိမ့်မယ်ဝန်ကြီးရှိုးလာလိမ့်မယ်ငါတို့အကုန်လုံးစီစဉ်ပြီးသားပါလာခေါ်လိမ့်မယ် high school နဲ့ကိုခေါ်မှာပြောတယ်တရက်2ရက်3ရက်ကြာတယ်ဒါပေမဲ့ဝန်ကြီးချုပ်တော့ရောက်လာတယ်ဥညင်ဘူးအဲ့ဒီဝန်ကြီးချုပ်ဥညင်ဘူးရောက်လာတဲ့တွေက20နဲ့20နဲ့ရှေ့နဲ့20နဲ့ရောက်လာတယ်ကဘာမှအောင်ဘူးနဲ့ငါတို့ရောက်လာပြီအော်တင်လို့နေနောက်3ရက်လောက်နေငါတို့ high school နဲ့လာခေါ်မယ်ဘာမှမပူနဲ့ဝန်ထမ်းတွေကိုငါတို့ပြင်မထားဘူးကိုတိုင်ရင်သားတွေကိုပြင်မထားဘူးကိုလူမျိုးပြင်မထားဘူးအဲ့လိုမျိုးပြောတယ်ပြောပြီးတော့သူတို့ကမာမီခောက်ဆွေးတွေပါတယ်ပြေးတော့တယ်မာမီခောက်ဆွေးတွေအလှူတွေပြေးတော့တယ်ကျွန်တော်တို့ကစဉ်းစားတယ်ကျွန်တော်တို့ကနောက်3ရက်နေလို့ရှိရင်ငါတို့လက်တော့မယ်ငါတို့ကိုဝန်ကြီးချုပ်ကလာခေါ်ရမယ်ငါတို့မှအောက်ကိုရှိပြီအဲ့လိုမျိုးပျော်တော့တယ်အဲ့ဒီကြာတော့အလှည့်ကြအိတ်လိုက်တယ်ကျွန်တော်တို့မအိတ်ရတော့ကြာပြီကျွန်တော်တို့ဒီလိုမျိုးမျက်နှာခွဲမဟုတ်ဘူးဒီလိုမျိုးခံရပုံမဟုတ်ဘူးကျွန်တော်တို့နှစ်စိတ်တစ်စိတ်ကိုဒီလိုမျိုးကြားတော့တာကျွန်တော်တို့က3ရက်မြောက်ကြာတော့ဘာမှပေါ်မလားဟုတ်မတူအောင်ပေါ်မဲ့သူလည်းမလားပြင်နေမှုမဖုံးဆက်တဲ့ပြင်နေမှုကလည်းဦးစားပေးစီစဉ်နေပါတယ်ကျွန်တော်တို့မြန်မာနိုင်ငံလုံးဆိုင်ရာဆရာမအသင်ရှုပ်ရှိခင်ပညာကိုဖုံးဆက်တဲ့အကူအညီတောင်းတယ်သူတို့ကလည်းဆရာကကျွန်တော်တို့ကူညီပေးနေတယ်ဒါပေမဲ့ကျွန်တော်တို့ရိတ်ခါစီပဲကူညီပေးနိုင်တယ်ကျွန်တော်တို့လာဖို့ဆောင်ကိုကျွန်တော်တို့မတက်နိုင်ဘူးသူတို့အကုန်လုံးကိုကျွန်တော်တို့ဒီမှာရဲချုံနဲ့လည်းဖုံးပြောဘူးတဲ့ဒီဖြစ်စဉ်ချင်းမှာအကုန်လုံးကိုမဆက်သလိုမရှိသူဘူးအကူညီဘသူတောက်ရွတင်မြင်လဲကျွန်တော်တို့တကယ်ကိုအရေးပါတယ်လို့မျိုးဒါပေမဲ့ဘသူမှကယ်မဲ့သူလည်းမလားအဲ့လိုမျိုးနဲ့ကျွန်တော်တို့သမင်းတရေဆရာမဲ့ဟာကိုတစ်ထက်တဲ့နဲ့ကုန်ရတဲ့ရဲတွေကအများကြီးတို့ဆရာကြကုပေါင်းဘာလို့ထွက်ပြေးမလာကြတာလဲထွက်ပြေးလို့လာဖို့မရဘူးကိုရကျွန်တော်တို့ဖြဲပြေးဖို့လမ်းကြောင်းကိုစဉ်းစားတယ်ဒါပေမဲ့သူတို့ကလမ်းပေါ်မှာမှိုက်ချုံလာတယ်သူတွေကပေါ်လို့မရကားလဲကျွန်တော်တို့ဒီမောင်းတော့ကားလဲတော့ကျွန်တော်တို့ချိန်ချောင်းဘက်ကိုလာလို့မရချိန်ချောင်းကားလဲပေါ်လို့မရတော့ပြီဆိုတော့လည်းပေါက်တော့မယ်ဟုတ်ကဲ့ဆရာဒီဆရာတို့ဒေတာမှာအခုလိုအကျန်းဖတ်မှုဖြစ်စဉ်တွေဖြစ်နေတယ်ဆရာအဲ့တော့ဒီအကျန်းဖတ်မှုဖြစ်စဉ်တွေမှာဆရာတို့မနေရဲလို့ထွက်ပြေးလာခဲ့ရတယ်ဟုတ်ပြီတစ်ချိန်ဆိုတာအစိုးရပြန်ပြီးဒီဒေတာကိုထိန်းချုပ်နိုင်တဲ့အချိန်မှာဆရာတို့ဒီမှာပြန်တာဝန်ထမ်းဆောင်မှုအတွက်ပြန်မလွတ်မယ်ဆိုရင်ဆရာတို့ပြန်သွားနိုင်ပါမလားဘယ်လိုတွေစဉ်းစားထားလဲဆရာတို့ရဲ့ရေရှည်အတွက်ပေါ့ကျွန်တော်တို့ဒီဖြစ်စဉ်နဲ့ပတ်သက်လို့နေအထလူကြီးတွေကဒီကျွန်တော်တို့ကိုနေမြေအေးရှင်းတော့ပြီးတော့ခေါ်ရင်လေကျွန်တော်ကဒီဘောင်တွေရဖြစ်တဲ့အတွက်အေးရောကိုလောဖို့အေးရောမှနေပြီးတော့စာပြဖို့အတွက်ကျွန်တော်တို့ကမနစ်ကိုစဉ်းစားရဖို့အရှင်ရှိပါတယ်။ဒါရှင်းမနေတော့ရမယ်ဆိုလို့ကျွန်တော်တို့ကလုံချုံရင်ကိုအောက်ကိုရမှာလုံချုံရင်ကပြနေတော့ကျွန်တော်တို့တော့မှာတကယ်လို့လုံချုံရင်မပြနေတော့ကျွန်တော်တို့တော်လို့ဖြစ်မှာမဟုတ်ဘူး။အရင်တော့လုံချုံရင်ပြပါတယ်အခုဒီအေးပုံစံမျိုးလုံချုံရင်ပြတော့ကျွန်တော်တို့တော်လို့ဖြစ်မှာတကယ်လို့လုံချုံရတဲ့လုံချုံရထဲမှာလေဟောတယောက်စားနှစ်ယောက်စားအေးပုံစံမျိုးအခုကစခက်တစ်ခုလုံးကိုတော့မသိညာအေးသူတို့လုံချုံရတဲ့အရင်ကပုံစံမျိုးတယောက်စားနှစ်ယောက်စားပြီးလို့ဆိုရင်ကျွန်တော်တို့တော်ရမှာမဟုတ်ခုဖြစ်စဉ်မှာကျွန်တော်တို့ကြောင်းမှာမိတ်ခွေတယ်တကယ်လို့အေးပုံစံမျိုးမိတ်ခွေလို့ရှိရင်ကျွန်တော်ကမိတ်ကိစ္စကိုလည်းကျွန်တော်သိတယ်မဟုတ်ဘုံကိစ္စလို့ကျွန်တော်သိတယ်မဟုတ်သူတို့ထောင်တဲ့နေရာကိုလည်းကျွန်တော်ကမသိလို့ရှိရင်ကျွန်တော်ကတနေ့နေ့မဟုတ်တနေ့တောက်ခါရောက်မှာအဲအကြောင်းကျွန်တော်ကအေးနေရာမှာမဖြစ်မနေတွဲရမယ်ဆိုရင်ကျွန်တော်ကကိုယ့်အသက်ကိုဖျော်နေထောက်ပြီးတော့နေရာတွဲရမယ်ရှင်မျိုးပါတောင်းပင်းတော့သွားမှာပဲတော်ရင်တော့ပေးပေါ့ဟုတ်အဲ့လိုမျိုးပေါ့ဟုတ်ဆရာကြတော့ကျွန်တော်မှာတော့ပေါ်ရမှာတော့လက်ကြီးပဲခက်ခဲရှိတယ်ကိုရဘာလို့ဆိုတော့ကျွန်တော်တို့ကတိုင်းရင်တော့ရလေတိုင်းရင်တော့ရဆိုတော့ခုထွက်လိုက်ရတော့မှကလေးတွေမျက်နှာငုံမဲမဲဘယ်နည်းများငါတို့ကြောက်တရားမလဲငါတို့ကြောက်မတရားတော့ဘူးလားငါတို့စာအုပ်တွေကဘယ်လိုသုံးဝင်တော့မှလဲဒီရှင်နေမှာအဲ့လိုမျိုးတွေကျွန်တော်ကတော့မှာဘာလို့တော့မလဲဆိုကျွန်တော်ကတိုင်းရင်တော့ရကျွန်တော်မှပေါ်ရေးလာရေးပဲခက်ခဲရှိတယ်ကျွန်တော်သင်ကြားရေးကဘာမှခက်ခဲမရှိဘူးကျွန်တော်ရောက်လို့ရှိရင်လည်းကျွန်တော်သင်လို့ချင်းကျွန်တော်ကဘာကိုသင်မလဲဆိုတော့ကျွန်တော်တို့မှတွဲဖက်ဘာသာဖြစ်တဲ့ပြည်ထောင်စုစိတ်တဲ့ကိုပို့ပြီးတော့ဥတည်ပြီးတော့သင်မှာကျွန်တော်ကအဲ့လိုမျိုးတွေးထားတယ်ကျွန်တော်တော့မှကျွန်တော်ဘာလို့မတော်လို့မရဘူးလဲကျွန်တော်တို့ဒီမြေကကျွန်တော်တို့မြေဒီရေကကျွန်တော်တို့ရေကျွန်တော်တို့မတော်လို့မရဘူးကျွန်တော်တို့မှ
အခုအချိန်နေလုံးဝကိုအချိန်နေမကောင်းလုံးဝတင်းမှလွမ်းအားကြီးလို့ကျွန်တော်တို့ဆုတ်လာခဲ့ရတယ်ကြောက်လွမ်းအားကြီးလို့ပြေးလာခဲ့ရတယ်ဒါပေမဲ့ဒီမြေကိုကျွန်တော်တို့ဆွန့်နှလို့မရဘူးဒီမြေကရခိုင်မြေဒီရေကရခိုင်မြေဒီမှာရှိတာရခိုင်တိုင်းရင်းသားရှိတယ်ရခိုင်တိုင်းရင်းသားတွေကိုကျွန်တော်တို့တက်နိုင်တဲ့ဘက်ကပုံညီပေးရမယ်ကျွန်တော်မှကလေးတွေရှိတယ်အယောက်100ကျော်ရှိတယ်150ကျော်ရှိတယ်ကျွန်တော်မှသာသမီတွေအဲ့သာသမီတွေကိုကျွန်တော်မှနိုင်ငံရှစ်စိတ်မြို့ရှစ်စိတ်တိုင်းပြည်ရှစ်စိတ်တွေရှိတာအောင်ကျွန်တော်မှသင်ပေးရမယ်တနာရီရတနာရီ2နာရီရ2နာရီအဲ့လိုမျိုးစိတ်နဲ့ကျွန်တော်တော့ဖို့တော့မှာ